င်းလဲမော်ရဲ့မော်ရချာမဖဲချင်းနေရောက်ကုန်လဲအဲ့လိုမဟုတ်ပါဘူးမနေရဲ့မော်ရောရိုးတသားပါဒီတိုင်းမဲ့ခင်ကြတာဒါနဲ့များမော်ရဲ့အကိုကျော်အရန်ခင်ကိုကောင်းတာမနေရဲ့အရန်လဲသဘောကောင်းတာအကိုကျော်အင်းလဲခေါ်မယ်နော်မနေဟိုမနေကိုညီပေးနော်နော်နော်မော်အဲ့လိုအင်းလဲခေါ်ဖို့မမနေကကိုညီပေးရမယ်ပေါ့ဟာလားဟုတ်တယ်မနေရဲ့မော်အင်းလဲခေါ်လာတာကိုစောတင်မော်ထိတ်ခေါက်မှာပေါ့ပြီးတော့ကိုစောကမော်နဲ့ပတ်သက်လို့ရှိရင်အရန်သဘောတော့သိတာမနေလည်းသိရတာနဲ့အားကြောင့်လေကျောင်းသားဟောင်းနေစူပြီးလုံးမဲ့ဆရာကတော်ဝတ်တော့မနေစမှာအလူငွေလာကတာလည်းပြောလိုက်မယ်လေနောက်မနေနော်နော်အော်မော်ရောဆက်တောင်တိုက်ထားကြပြီးပြီ哦မော်ရဲ့အဲ့လူနဲ့ခက်ကင်းကင်းနေပါလို့မမနေထက်ခါထက်ခါပြောရဲကြားရဲဘာဖြစ်လို့အဲ့လူနဲ့တော့မပြတ်တက်နေရတာလဲအကိုကြောက်ဒီလောက်ထိသဘောကောင်းနေဟာမနေကဘာလို့အသက်လူကြီးမုန်းနေရလဲမနေနဲ့အကိုကြောက်နေကြမှာဘာလို့ညာရှိခဲ့လို့မမနေကအဲ့လိုသဘောနဲ့ပြောတာမဟုတ်ပါဘူးမော်ရဲ့မမနေကမော်ကိုစိုးရိမ်လို့ပြောတာပါမမနေကစိတ်တနာနားလေပါကွယ်နော်အဲ့တော့ဆိုရင်မော်ပြောထားတာလေကိုကိုညီပေးနော်မမနေနော်အခုကျတော့အရန်သဘောကောင်းပါတယ်မမနေကမမနေပေါင်းကြည့်လို့ရှင်သဘောကျတော့မှာနော်နော်မမနေနော်နော်နော်လို့နော်မမနေမော်ရဲ့မမနဲ့ဘယ်လိုရှင်းပြပါမလဲရှင်ဘယ်တိဆက်သွားနေဦးမှာလဲကိုတမောင်ချော